ဖို့တကောင်ကရေကျွဲတကောင်ရဲ့ခြေချင်းဝတ်ကိုကိုက်လိုက်ပါတယ်။ထန်ရာကတိတ်မကြီးတော့ကျွဲကထွက်ပြေးတော့တာကိုဖို့ကနောက်ကနေလိုက်မဖမ်းပါဘူး။ရှာလေးတသက်နဲ့ညင်ညင်လေးပဲစောင့်နေခဲ့တယ်။အစိတ်နဲ့ဘက်တီးရီးယားတွေဟာကျွဲရဲ့သွေးထဲမှာစတင်ပြန့်နှံ့လာပါတော့တယ်။ပထမနေ့မှာဒဏ်ရာကပြီးတီလာတယ်။တတိယနေ့မှာကျွဲကဖျားလာတယ်။17မြောက်နေ့မှာတော့ကျွဲဟာဝုန်းကနေလဲကျသွားပြီးသူ့ရဲ့အတွင်းကလေးစားတွေအားလုံးပုတ်ပွားပျက်စီးသွားပါပြီ။ဖို့ကတော့ဒီအစာဟောင်းကိုစားဖို့အတွက်ဖြည်းဖြည်းချင်းရှောက်လာပါတော့တယ်။ကျွဲဟာတဖြည်းဖြည်းချင်းပုတ်ပွားလာတဲ့ဓာတ်နဲ့သေဆုံးသွားရတာပါ။ဒါဟာစိတ်ပညာမှာ kick the cat effect လို့ခေါ်တဲ့စိတ်ခံစားမှုဆိုင်ရာ virus တစ်မျိုးပါပဲ။လူဆိုးတစ်ယောက်ဟာတင့်ကိုချက်ချင်းသက်ပစ်ဖို့မလိုပါဘူး။တင့်ကိုတစ်ချိန်လောက်စိတ်ပြတ်အောင်လုပ်လိုက်ရုံပါပဲ။သူတို့ရဲ့ရွယ်ဆောင်ပြောဆိုမှုတွေအေးဆက်တဲ့အကြည့်တွေကိုတင်ကရင်ထဲမှာအချိန်ချင်းအခါခါပြန်သွေးပြီးအိတ်မပျော်နိုင်ဖြစ်နေတတ်ပါတယ်။သူတို့ကအိတ်ပျော်နေချိန်မှာတင်ကတော့ရင်ထဲမှာပုတ်ပွားနေရတာပါ။ဘလောက်ပဲနာချင်ပါစေအဲ့ဒီအာဃာတော်တွေကိုမှုန့်ထုတ်ပစ်လိုက်ပါ။တခြားလူရဲ့တတွေးတစ်ဆက်ကြောင့်တင်းရဲ့စိတ်ဝိညာဉ်တစ်ခုလုံးကိုအပုတ်မခံပါနဲ့။စိတ်ပညာဘုဒ္ဓတွေအတွက် follow လုပ်ထားဖို့လည်းမမေ့နဲ့နော်။